မင်္ဂလာပါ tutorial 9မှာကြိုဆိုပါရစေဒီဗီဒီယိုလေးမှာတော့ကျွန်တော်တို့ Gmail account လေးလုံခြုံစေဖို့အတွက် two step verification on တဲ့နည်းလမ်းလေးကိုပြောပြပေးသွားမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော်တို့ဒီ browser တစ်ခုကိုသွားမယ်သွားပြီဆိုရင်ကျွန်တော်တို့ဒီကို two step on မဲ့ Gmail account လေးကို sign in လုပ်ထားပေးရမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီမှာတော့ကျွန်တော် sign in လုပ်ထားပြီးသား account တွေထဲကနေ sign in လုပ်မယ်ဒီ two step on မဲ့ Gmail account လေးကိုရွှေ့လိုက်ပါမယ်ပြီးတော့ဆိုရင်ကျွန်တော်တို့ဒီဘေးက logo လေးပေါ်မှာတစ်ချက်နှိပ်မယ်ကျွန်တော်တို့ဒီမှာအခုရွေးလိုက်တဲ့ဒီ Gmail လေးဒီမှာတွေ့ရမယ်ပေါ့နော်ပြီးတော့သူ့အောက်မှာရှိတဲ့ဒီမှာ manage your Google account ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါပြီးရင်တော့ကျွန်တော်တို့ဒီဘက်မှာ security ဆိုတာရှိပါတယ်ဒီဘက်ဘေးမှာ security ဆိုတဲ့ပေါ်လေးမှာတစ်ချက်နှိပ်လိုက်ပါ security ကိုနှိပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီအောက်နားလေးကိုဆင်းလိုက်မယ်ဒီမှာကျွန်တော်တို့ two step verification ဆိုတာရှိပါတယ်အခုလက်ရှိမှာကျွန်တော်တို့ two step verification off ဆိုပြီးတော့ပြနေလိုက်မယ်အဲတော့ကျွန်တော်ဒီမြားလေးကိုနှိပ်ပြီးတော့ရှင်းဆက်သွားလိုက်မယ်ပြီးတော့ရင်ဒီမှာ get start ဆိုတာလေးကို get started ဆိုတာလေးကိုနှိပ်လိုက်ပါပြီးတော့ရင်သူကဒီ Gmail ရဲ့ password ကိုရိုက်ထည့်ခိုင်းနေပေါ့နော်ကျွန်တော်ဒီမှာတော့ password ရိုက်ထည့်ပြီးသား remember လုပ်ထားတာဖြစ်တော့ဒီမှာရောက်ပါတယ်တကယ်လို့ကိုယ့်ရဲ့ account က password မရိုက်ရသေးဘူးဆိုရင်ဒီလက်ရှိ two step on မဲ့ Gmail ရဲ့ password လေးဒီမှာရိုက်ပါပြီးရင် next ကိုသွားလိုက်မယ်ပြီးရင်ကျွန်တော်ဒီမှာ continue ဆိုတာလေးကိုနှိပ်ပေးလိုက်ပါဒီနေရာလေးမှာသူကကျွန်တော်ကို two step verification လုပ်မယ်ကျွန်တော်တို့ဒီဖုန်းနံပါတ်ကိုရိုက်ထည့်ပေးရမှာပါနော်အဲ့တော့ဒီ share နေရာမှာတော့ကိုမြန်မာ country ဖြစ်ရမယ်ပြီးရင်ကျွန်တော်တို့ဒီမှာကို two step ခံတဲ့နေရာမှာသုံးမဲ့ဖုန်းနံပါတ်လေးထည့်ပေးရမယ်အဲ့တော့ဖုန်းနံပါတ်ထည့်တဲ့နေရာမှာ share ကျွန်တော်တို့ +95 ပေါ့နော်ပြီးရင်0မထည့်ရဘူးကျွန်တော်တို့9ကနေစရမယ်09မှာ0ကိုဖြုတ်လိုက်9ထည့်ပြီးရင်ကိုရဲ့ဖုန်းနံပါတ်ထည့်ပေါ့နော်ထည့်ပြီးသွားပြီဆိုရင်ဒီအောက်မှာကျွန်တော် text message ရှိတယ်ဖုန်း call ရှိတယ်ပေါ့နော်အဲ့တော့ကိုဒီ message အနေနဲ့ကုတ်လေးတွေပို့စေချင်မလားဒါမှမဟုတ်ရင်ကျွန်တော်တို့ဖုန်း call ခေါ်စေချင်မလားပေါ့နော်အဲ့တော့ကျွန်တော်ကတော့ဒီမှာ text message ကိုရွေးမယ်ပြီးရင်ဒါကျွန်တော်တို့ send လုပ်လိုက်မယ်ပေါ့နော်အဲ့တော့ဒီနေရာမှာတတိထားမှာကျွန်တော်တို့ဒီ two step on ထားတဲ့ဒီဖုန်းနံပါတ်ကိုတော့ကျွန်တော်တို့မပြောက်ပြအောင်တေချာသိမ်းဖို့လိုတယ်အဲ့ဒါလို့ဆိုတော့ကျွန်တော်တို့အကြောင်းတစ်ခုကြောင့်ကျွန်တော်တို့ Gmail ပြန်ပြီးတော့ login လုပ်တယ်တခြား device မှာ login လုပ်တယ်ဆိုရင်သူကဖုန်းထဲကိုပို့တဲ့ကုမ္ပဏီမှာကျွန်တော်တို့ကဒီ account ကိုဝင်သုံးလို့ရမှာဖြစ်တဲ့အတွက်ဒီဖုန်းနံပါတ်ကိုတော့တေချာတင်ထားဖို့လိုရပေါ့နော်ပြီးရင်ကျွန်တော်ဒီမှာ send ကိုနှိပ်လိုက်မယ်ပြီးရင်ဒီမှာ enter the code ဆိုပြီးတော့သူပြနေတယ်အဲ့တော့ကိုယ့်ရဲ့ဖုန်းထဲကိုကုတ်လေးရောက်လာလိမ့်မယ်အဲ့ကောင်လေးကိုရောက်ပြီဆိုရင်ကျွန်တော်ဒီမှာရိုက်ထည့်ရမှာပေါ့နော်အဲ့တော့ကျွန်တော်ဒီဖုန်းထဲ message ဝင်လာတယ်ကုတ်လေးကိုတစ်ချက်ကြည့်လိုက်မယ်ဒါဆိုကျွန်တော်ဖုန်းထဲမှာဒီ Google ကနေပို့ထားတဲ့ကုတ်လေးတွေရောင်းနေလိုက်မယ်အဲ့ကောင်လေးကိုရိုက်ထည့်ရမှာပါပြီးရင်တော့ဒီမှာ next ကိုနှိပ်လိုက်ပါโอเคဒါဆိုရင်ကျွန်တော် two step verification on မှာလားဆိုပြီးတော့တွားထပ်နေတယ်ဒါတော့ဒီမှာ turn on ကိုနှိပ်လိုက်ပါโอเคဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ account ဟာဒါကျွန်တော်တို့ two step verification on တာပြီးသွားပါပြီတကယ်လို့ပိတ်ချင်တယ်ဆိုရင်တော့ဒီနေရာထိလာပြီးတော့ဒီမှာ turn off တာကိုနေပြီးပိတ်လို့ရပါတယ်โอเคကျွန်တော်တို့ဒီမှာပြန်ထွက်ပြီးတော့တစ်ချက်ပြန်ချိလိုက်မယ်ကျွန်တော်ဒီ security လေးပြန်သွားမယ်ဒီမှာကြည့်လိုက်မယ်ကျွန်တော် two step verification ဟာကျွန်တော်ဒီမှာအမှန်ချက်အစိမ်းလေးနဲ့ on ပြီးသွားပါပြီโอเคပါအဲ့တော့ဒီနည်းလမ်းလေးကတော့ Gmail account လုံခြုံစိတ်ချစေဖို့အတွက်two step verification on ထားခြင်းတဲ့သူတွေအတွက်ဒီလိုနည်းလမ်းတိုင်း on ပေးလို့ရပါတယ်